มิงลาบาพ่อพี่อะตบีรอมาตีจินน่ะลิหว่าตบีรอมาเซรันกระเดะมาอ่างมาณียาบาเลยพี่อะแล้วจ้ะรอโหโกนวินเลยหว่าปรีใส่บาเลยพี่อะไอ้ปรีใส่เดะแท้มาตูอ่ะตูอ่ะตะตะลุซายาได้นี่ดิปาบาเลยอะเราตบีรอตะขาจาบูราจ้ะอสกระเดะมาเดะตะตะลุมาซาเกะรู้สิยจ้าเดะมาตะตะลุหลุมาซามีนองมาเดะตูอ่ะงะเยไม่อยากหลุပြောบาเลยพี่อะอะไรโหตีฉิมมาเลยพี่อะအစံကလေးတတလုံးမစားခဲ့ဘူးဆိုလို့ရှိရင်ကြားထဲမှာအဲ့လိုမျိုးစားမတတလို့စားပေးရမယ်နေ့မှာတတလို့မစားမိရင်အဲ့လိုငရေရပါသလားဖခင်တမိမရပါဘူးကွယ်တတလို့နဲ့ပြောလို့ရှိရင်ဆရာတော်ဘုရားကြီးတွေတတလို့ဖုံးတဲ့ဆရာတော်ဘုရားကြီးတွေရှိတယ်ကိုယ်အကြောင်းနဲ့ကိုယ်ဖုံးညတာတမဖခင်ကိုယ်အကြောင်းနဲ့ကိုယ်ဖုံးညတာတမတနည်းပြောပါဆိုရင်ဆရာတော်ဤတပါးဆိုရင်အသက်အရွယ်คนเสียจอ80นานี้ล่ะတော့อตาကိုညီစုံမခံနိုင်လို့အဲ့ဒါကြောင့်မဖုံးတာဆရာတော်ကြီးတပါးဆိုရင်အဲ့ဒီจองไดมาตะเถินต้มมั้ยไอ้จองไดก็ဆရာစင်เสร็จอตาမစားလို့ติตี้ကြီးပဲစားတာမျိုးရှိတယ်နောက်ဆရာတော်ကြီးတွေဆိုအသက်ရွယ်ရလာတဲ့အခါအตาစားခြင်းစိတ်နေသွားတာရှိတယ်အဲ့ဒါလိုမျိုးနဲ့ဖုံးညတာပါအဲဒါတော့လွန်တော်မူပြီးတဲ့ဒါတော့ဟိုလက်ရှိသက်ရှိထင်ရှားရှိနေတဲ့ဆရာတော်တွေမလို့ဘုံဘုံကဘွဲထဲမပြောတာပေါ့လေလွန်တော်မူသွားတဲ့ဆရာတော်တပားပြောရင်တမညာဆရာတော်ဘုရားကြီးဘုံဘုံကဘုံကြီးတပားခေါ်ရမှာပေါ့ခုတော့ဆရာတော်ပေါ့လေအဲ့ဒီဘုံကြီးတပားကိုဆရာတော်စီခေါ်သွားတယ်ဘုံကြီးလည်းမရဘုံဘုံလည်းမရောက်ဘူးလို့သွားတယ်ရောက်တော့ဘုံဘုံကရှောက်ပြရတယ်ဆရာတော်ဘုရားဟောဒီဘုံကြီးကဒီကြောင်တိုက်မှာသတင်းသုံးပါတယ်ဗျာသတင်းသုံးတဲ့အခါအမြဲဖြားနာနေလို့သာသနာပြုလို့မရပါဘူးဗျာအဲ့ဒီကြောင်တိုက်မှာတသက်လို့စားပြီးသာသနာပြုရင်ရပါမလားဗျာလို့တမညာဆရာတော်ကြီးကိုရှောက်တယ်ရှောက်တော့တမညာဆရာတော်ကြီးကဘာမိန်တော်ဆိုတော့ဦးစင်းလေးတဲ့ကြောင်ရှားသလားတဲ့ကြောင်ရှားရင်တို့လာလူနေတဲ့ကြောင်ရှိတယ်အဲ့ဒီကြောင်นี่ခွဲပေးမယ်တဲ့ตัตตะลุဆိုတာเทวดาอยู่ไม่ติดหูล่ะเตตามัญญะเสียတော့อีอ่ะပြောတာโดมยาตองมาฮอดิตองมาหนีลุดีตองมาหนีได้อไข่มุโลซ้าไปย่ะดาเตยูยูပြောยินเนาะเสียတော့อีอ่ะเดี๋ยวเราไปပြောไล่ดาพุ้มๆผาตาถัดပြောยินเนาะดีตองมาရှိတယ်อ쌍อ쌍ตาธนาကိုไว้กูปิ้วซุได้ดูတွေကตัตตะลุซ้าราကိုจ่ายลุเสียတော့อีอ่ะซ้าไปดาမျိုးပြောดาอธิเบยကရှင်းมะล่ะติมาพะยาတတလွတ်ကြောင့်ငရဲကြီးတယ်မကြည်ဘူးမရှိဘူးတမဖေကျေးဇူးတော်ရှင်ဓမ္မတုဒ္ဓဆရာတော်ကြီးမေးဖြေထားတဲ့ရေးထားတဲ့ဗုဒ္ဓဤတတလွတ်တို့ဘာတို့ဖတ်ဟုတ်မလားတမဖေတတလွတ်တတလွတ်စားတဲ့ဆရာတော်ကြီးတိုင်းဟာတတလွတ်အယူဝါဒဆိုတာဖះမခေါ်ဘူးသိတယ်အာမခဏတုတ်တံအနေနဲ့ခေါ်ထားခဲ့တယ်သိတယ်ဒါပေမဲ့စားရတာကနေရာဒေသကြောင့်စားရတာရှိတယ်ဆရာစင်စဲကြောင့်စားရတာရှိတယ်ကျမ်းမာရေးကြောင့်စားရတာရှိတယ်တတ်တလို့စားလို့ကုသိုလ်ပိုရတယ်မရှိဘူးတတ်တလို့မစားလို့ငရဲပိုကြည့်တယ်အကုသိုလ်ဖြစ်တယ်လည်းမရှိဘူးဟုတ်မလားတမီးတင်ပါဖေရအဲ့ဒီကြတော့ထပ်ပြီးတော့မေးလာမှ international နဲ့အနေနဲ့ပြောရင်ဟာတတ်တလို့စားအသားစားတဲ့သူကြောင့်မို့တတ်ရတယ်ဘာညာတွေကအဲ့ဒါတွေဖြေလို့ကတော့ပြီးတော့မှမဟုတ်ဘူးเนาะတမီးเนาะတင်ပါဖေအေးဟုတ်ပြီဟုတ်ပြီကဲငရဲမကြည့်ပါဘူး